မင်္ဂလာပါရှင်။ Radio Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVA ဖန်များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVA မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားဓမ္မစစ်စနီလူစီယာသနအောင်ကနှုတ်ခွန်းဆက်ပါရရှင်ဝင်းနေဓမ္မတေးလက်ဆောင်ကဏ္ဍကိုကျွန်တော်ကျော်ဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့စက်တင်ဘာလ28ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကတော့အင်းစိန်ဆွေတာစက်ယုံမှာအက်ထရွန်ထီလင်းမြို့မှာမောင်ဝေသွင်းညောင်မြမြို့မှာမတ်ခင်တီတာဝင်းဟာခါမြို့နယ်ဝမ်းလုံရွာမှာဖိလစ်တင်မောင်ကလေးမြို့မှာလွေသာနိုင်နိုရိန်လေကူမာဂျော်နီမြူမင်းလန်အင်းစိန်တညင်ကုန်းမာမိုက်ကယ်တန့်တင်ဝင်မန္တလေးအမရပူရာမာအန်ကယ်ကြီးဦးဝင်းနိုင်တို့ပဲဖြစ်ပါတယ်ဒီကနေ့စက်တင်ဘာလ28ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကြည့်ရှုနားဆင်အားပေးနေသူများတောင်းဆိုထားကြသူများအားလုံးပေါ်အဖဘုရားသခင်ရဲ့ကောင်းကြီးကျေးဇူးတော်များစတဲ့တဘူတို၍ခံစားရပါသေးကြောင်းအရှတမတရားမြန်မာပိုင်းစီတီမှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်ပေကြီးတေးတန်ရှင်အေးခင်တိဆိုထားတဲ့မြစ်တာဒီတာဆိုတဲ့ဓမ္မတချင်းကိုတင်ဆက်ပေးလိုက်ပါတယ်
သမန်ကာလတွင်26ကြိမ်မြောက်တနင်္ဂနွေနေ့ရှမာကုဧဝံဂေလိချမ်းအခန်းကြီး9အခန်းငယ်38မှ43 45 49မှ48တိုင်းကျောင်းဝံကလည်းအရှင်ဖျားကုရောဤနမတော်ကိုအမိပြု၍နတ်ဆိုးများကိုနှင်ထုတ်ကြသောသူတယောက်ကိုတပည့်တော်တို့ပြုခဲ့ပါ၏သူသည်တပည့်တော်တို့နှင့်အတူမပါဝင်သောကြောင့်သူကိုတပည့်တော်တို့တားမြစ်ခဲ့ပါသည်ဟုပြောလေ၏သို့သောယေရှုကထိုသူကိုမတားမြစ်ကြနှင့်ငါ၏နာမတော်၌အံ့ဖွယ်ရာများကိုပြုလုပ်ပြီးနောက်ငါ၏အကြောင်းအကောင်းကြောင်းပြောဆိုမည်သူတဦးကိုမျှချီးလဲ့မည်မဟုတ်အကြောင်းမူကားမတို့နှင့်စန့်ကျင်ဘက်မဟုတ်သောသူသည်မတို့ဘက်တွင်ပါဝင်သောသူဖြစ်၏သင်တို့အားငါအမှန်ဆိုသည်ကားငါ၏နာမ၌သင်တို့အားတောက်ရန်ရေတခွက်ပြီးသောသူသည်မိသူမဆိုမိမိ၏ဆုလက်ကိုဆုံးရှုံးလင့်မည်မဟုတ်ဟုမိန့်တော်မူ၏မိသူမဆိုငါကိုယုံကြည်သောသူငယ်တို့တွင်အစုံတယောက်ကိုအပြစ်ပြုမိစေလေသူတို့၏လက်ဘေး၌ကျိတ်ဆုံကြောက်ကိုဆွဲ၍သူတို့ကိုပင်လယ်ထဲသို့ပြစ်ချခြင်းသည်သူ့အတွက်တာ၍ကောင်း၏သင်လက်ဒီတင့်ကိုအပြစ်ပြုစေလေထိုလက်ကိုဖြတ်ပြလောလက်နှစ်ဖက်ရှိသည့်ထက်သာဝရမငြိသောမိသည်သူတွားခြင်းထက်ကိုအင်ကချို့တယ်လေသာဝရအသက်ရှင်ခြင်းသို့ဝင်ရတီကတာ၍ကောင်း၏တင့်ချေသည်တင့်ကိုအပြစ်ပြုမိစေလေထိုချေကိုဖြတ်ပြလောခြေနှစ်ဖက်ရှိလျက်နှင့်မရဲတဲ့သူပြစ်ချခြင်းခံရသည့်ထက်မတန်ဆန်းဘဝဖြင့်သာဝရအသက်ရှင်ခြင်းသို့ဝိညာဉ်ချင်းကတာ၍ကောင်း၏တင်း၏မျက်စိသည်တင့်ကိုအပြစ်ပြုမိစေလေထိုမျက်စိကိုထုတ်ပြလောမျက်စိနှလုံးစုံလင်လျက်အရဲတဲသူပြစ်ချခြင်းခံရသည့်ထက်မျက်စိတစ်လုံးချုံရင်းလျက်ဘုရားသခင်နိုင်ငံတော်သို့ဝိညာဉ်ချင်းသည်တာ၍ကောင်း၏ထိုနေရာ၌သူတို့၏လောက်ကောင်ပူမတည်ပဲမိလဲမငြိမ့်စေရာဤသည်ကယေရှုခရစ်သုခင်၏မြတ်တော်ဧဝံဂေလိတရားတော်ပေသည်ချစ်လစွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့တာမကာလ26ကြိမ်မြောက်တနုံးနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာကုအခန်းကြီး9အခန်းငယ်38မှ43 45 49မှ48ထိဖြစ်ပါတယ်တပည့်တော်ကြီးယောဟန်ကသခင်ယေရှုကိုအခုလိုလျှောက်ထားပါတယ်ကိုတော်ဤနာမကိုသုံးပြီးနတ်ဆိုးတွေကိုနှင်ထုတ်နေတဲ့လူတယောက်ကိုတွေ့ခဲ့ပါတယ်သူဟာတပည့်တော်တို့နဲ့အတူတဖွဲ့တဲ့မဟုတ်တော့ကြောင့်သူ့ကိုနတ်ဆိုးတွေနှင်မထုတ်ဖို့တားခဲ့ပါတယ်လို့ပြောပါတယ်ဒီအခါမှာသခင်ယေရှုက "तू အခုလိုငါနာမကိုသုံးပြီးနတ်ဆိုးတွေကိုနှင်ထုတ်နေတာကိုမတားပါနဲ့"ဘာဖြစ်လို့လဲဆိုတော့ငါဤနာမကိုသုံးတာကငါကိုယုံကြည်လို့သုံးတာပေါ့ငါကိုစန့်ကျင်တာမှမဟုတ်တာသင်တို့နဲ့စန့်ကျင်ဘက်မဟုတ်တော့သူသည်သင်တို့ဘက်၌ရှိ၏တဲ့တချို့လူတွေကခရိယန်ဘာသာဝင်မဟုတ်ပေမဲ့ကျွန်တော်တို့နဲ့တဖွဲ့တဲ့မဟုတ်ပေမဲ့ခရိယန်စိတ်ထားရှိကြပါတယ်လူကသာအခြေအနေရတခြားဘာသာကွဲဖြစ်နေပေမဲ့စိတ်ထားကတော့ခရိယန်စိတ်ထားရှိကြတဲ့သူတွေအများကြီးရှိပါတယ်သူတို့ဟာသူတို့ပရိဒတ်လုပ်ငန်းတွေလုပ်ကြတယ်အနစ်နာခံပြီးကူညီကြတယ်နီးစပ်သောသူတွေအပေါ်မှာချစ်ချင်းမေတ္တာထားကြတယ်ဒီလူတွေဟာခရိယန်ဘာသာဝင်မဟုတ်ပေမဲ့ကောင်းငင်ဘုံကိုဝင်ကြရပါလိမ့်မယ်ကယ်တင်ခြင်းခံကြရပါလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ယေရှုဖျားရှင်ကငါကိုသခင်သခင်ဟုခေါ်တော်သူတိုင်းကောင်းငင်ဘုံကိုဝင်ရနိုင်မည်မဟုတ်ငါခမည်းတော်ဤအလိုတော်ကိုဆောင်ရွက်တော်သူသာဖြင့်ကောင်းငင်ဘုံသို့ဝင်ကြရလိမ့်မည်လို့မိန့်တော်မူပါれရှင်မာတိဟုအခန်းကြီး9အခန်းငယ်27ငါကိုသခင်သခင်လို့ခေါ်တာဘယ်သူတွေလဲခရိယန်တွေပါပဲ
Dajong, Yongji du Kriyan Bada Wimbe, Gongin Bung Winya Lime, Dacha Bada Rui, Ngeye Dwaya Lime, Lu, Dachun Luriga, Hobyo Nira, Imadam Mabare. Piatkin Ha, Adi Lau, Bada Yema, Deyudane Paya, Mahubabu. Chichime da Timare Piatkin, Pito Bubare. Dajong, Yongji du Kriyan Bada Wim Mahobi Me. Gongibungu, Winaibare. Tendogu, Masantian do di, Tendo bednai si e, so re a die. Diluriha, Kriyan Bazaga, don't then they a die. Lurai boma mida tarele. Turuga, Kriyan Baza yet they are or pite, Chichimidago, Masantian java boo. The word do like in javare. Say gong long on shijare to relay pibare. Now be to roha. Ye do piashengu. To a white door ni a pin. Go gwen ni de to relay pibare. Kriyan do iludo. Danongi ni piajong de jade do re mahobi me. Piatkingu. Say winyin dega be pisi. A man diago jin jian jin a pin la gong. Go gwen ni jabade. Jesus Piyashinga, Bada Gwe Samaritan Amyudamigo, Yerwin Madonga, Mingdong Muget the Lupo. Piyad Kingu, Go Gwe Du Mandamiado Di, Kamirogu, Say Winye Apin Lagong, Tama Deya Amandia Apin Lagong, Go Gwe Yami Chinga Ladi, Yakuwin Yawliye Shi, Shen Yohan Kanyi Li, Kangen Neseto. The Chu, Kriyan Mahoge Bada Gweriga. The Kinzuya Namego Dog Majabu Jababu. Ja Dog Majabuda. Belo Lo Dwabi, Shongjiya Male. Dabi Me, Luda Along Dwe, Payasura Bale Lu. Belo Topo, Piota de Le Suro. Payad Kindi, Chichimida, Pieto Mui. Chichimida, Shido Dudi. พระอาทิตย์เนี่ยตัดสายอีเช่นโยฮันโอวาราซาปัทมาซองคันยีลีคันเยชิถ้าจองลูกาคริยันบาดาเดย่อมมณีบีเมเอรีบาดาเวกาชิชิเมดาชิเดตูผิดเนยินตูหาพระอาทิตย์เนี่ยตัดสายตูบาเวจนเราคริยันบาดากางาเนี่ยพระบีเลยินบีดาเวงากับพระกูกูกันเนยินบีดาเว ปีปาวันยังก็ลูรีเนี่ยบาหมันปัตเตเซียมลูบูกูเก้ายังปีราเวลูขันอยู่เดียบาดาไม่หูบาบูปีปาวันยังก็ลูรีเนี่ยตีกูปัตเตเนียเดียบาดาพิบาร์เดตุรุกูลิลิวสุทาบีพิชยาพิบพิทารุยาเดียบาดามิวไม่หูบาบูปีปาวันยังก็ลูรีกูเจซูปิวยิงอาพยากูเจซูปิวราเนี่ยตุรุเวเด งาดีอาซาเยซางาดอคาเตนโรดีงากูจุยมุยจาอีงาดีพยานาดอคาเตนโรดีงาทันลาบีกยูไซจาอีลุเยซูพยาเซงกาตองเตนดอมูบาเรเอลูกูเบปาวินเยงาดุคคาเดรีกูกูงีซองชอกเชฮางาพยากูกูงีซองชอกเชนเบผิดเดลุสุทาบาเร ถ้าจองเอลูกูยิ่งส่งเสียงยากะจู่กูจูยากูยาบาลิเม่ที่รู้บ่เป้ปีบ่วันยังก็ลูรีกูกูก็แรงก็ไม่เบียเป้แรงมากูยาวสีเลยสูงยิ่งดอกกูมาจีเจ้าวันสีบาร์เอลูลูกูพยายามเป็นเล่ามงเดลสูดอกตู้เย่เล็บมาจีส่งจากสวยบี เป็นเลเดกูปิดชาเสียกองเดเด็กจังจาเดมาที่เทยเสด็จสกลุงมาชีโรบาบูตุรบากูลามายาวสีดาเวพิพิกูกูไรอภิเทยาวสีดาเวพิพิเอลูอภิมิวมาจายาวสีโบอภิโตโบเดลังกูอวยจีเกรกาวิวิชองจายามาบาเป็นเล่าที่อภิโกชองเต็งเดเลสุโร Then ye leka, then go a bit yaw si de su yim.
Then let go, pia pia po, when maliba ne de. Taha deke let we look po, piora rom ho babu. A be te, majayao si bu. Bello ni neve so, pia pia dada, shinto pia me lu, he do pia shinga, may no muba de. A pika, lugu, madbe machin, ne se nida pilu. A coolu, my pia pia de ni ne. A piku shong kinda ba. He do piashin kuro ranga. A piku pelau ti. Son son zaza shonge de le sura. Senza sentien nine book. Shin boluga. Hebrew overasa. Kanji senema. A kulu. Ye taba de. Kuro di. A bi shi do doi mongi santi mugo. Mi mia a ti. Kando muge jong. Tao shu senza ja lo. Do ma da. Ten ro di. Say pie ayo jene. Ken we cha li mi. Ten ro di. A bi du zai go. Don lan tai kai ya duen. Tu yi mi cha re ti. San jen jen. Ma piu lo fu de bi. Fada du ro. A bi du zai go. Don lan tai kai ya ma. Tu yi mi cha re ti. San jen don lan ba. Then at way, a two two valley may. Nasin do along bo, Piat can call him in Lamia, Kansa Jaya Basi. So shall we have while and cool or me, him sign to You may get deep to Twitter. ตะเควมอเนเนจิงคูนาโบยันเกียญาเนชิเนโลอติโกโรวนชาตอมันตะเคยะสุละเปอะจันนาออเลยโรกะนาไกนทาเนยกะตะเตกูโรลา ในลมหน้าเรงาเยตั่วเย็นจิกเวเมียนแกเย็นเต็งกว่ามาอยู่มีไวท์โลเวเนียนนักกงซงเยตั่วนอกซงน้อมแย่เยเว มองในเด็กคนหน้าผู้เย็นเขียนพยาเมียชิเนโลอภิโกรวนชาต้องมันตะเกยสุละเปจะเอาเลยรอกันนักไกลทางในรัตเตกุโรละ Sudamita, Nichae Shem Sidomudo,
့ဩထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြန်မာနိုင်ငံတော်ကြီးကိုအမြန်ဆုံးငြိမ်းချမ်းသာရမှုရရှိစေပြီးတရားမျှတစေတော်မူပါငြိမ်းချမ်းရေးတွင်တိုက်ပွဲဝင်ရေကျွေလွဲ့ထွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ရှေ့တန်းမှကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရူးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်းချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကြိုးပမ်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြကြီးကိုတန်ဆင်စီတော်မူပါစီချုံပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှာကျင်းလေးရှောင်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှခက်ချမ်းနေသူများအသည့်ငယ်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစီချောတန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်ငြဲကြောင်းသူတို့အားသိရှိစီတော်မူပါ။အာဇာနည်တို့၏အသွေးသည်အချီနီးမဖြစ်စေဘဲတနေ့တော့အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစီတော်မူပါ။အမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်စီကြိုးချင်းခံယူခဲ့ကြတော့ကိုရောရှင်၏သားသမီးများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါ။ချီးမြှောက်တော်မူပါ။နောက်ဆုံးသောနေ့၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးဂုဏ်ပြုချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြင့်အာမင်ပြုံးပိုင်သူ
Isha, Asha Tamadia, Damitana, Nimavada season ye, Nisan Tulune, Minute Dose, Damfine Canaligo, Nasin Abide Dre, Jesus Tamarishin, RVE Nimavada season yago, RVE Nima website today, Myanmar.rvasia.org, Mapchisi, RVE Nima Facebook Samyana Mapchisi, RVE Nima YouTube channel, Twitter ne, Instagram ya ma apchese, jen sebi ni de season ya gule, wenyao jishu, api nai chava jau, tringao pa abare, RVE ya ma season go, api re dwe, jesu jamare shin. Ere, Radio Veritas Asia, Asha Tamadia, Tanwin Tanama, Yamabai season ya gu, Tanwin lo pibadi. ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။